ဟုတ်ကဲ့အားလုံးပဲမင်္ဂလာပါတလင်းတိုင်းရီကနေကြိုဆိုလိုက်ပါတယ်ခင်ဗျာဆိုတော့ကျွန်တော်ဒီနေ့ဗီဒီယိုကိုရိုက်တာကဒီကျွန်တော်အားလုံးမအားဘူးเนาะကျွန်တော်ဗီဒီယို project တွေအများကြီးပဲလုပ်ဆောင်ရှိသေးတယ်ကျွန်တော် paper နဲ့ပတ်သက်တာတွေရောဆိုတော့ဒီကြားထဲမှာကျွန်တော်ရဲ့ Facebook page လေးကနေပုံမှန် run နေတယ်ပေါ့เนาะခုနကအခုမှစတာပေါ့ဒီနေ့အဲကြောက်ရတော့မဟုတ်ဘူးဒီနေ 1k ပြည့်သွား follower 1k ပြည့်သွားเนาะအဲ့ဒီတော့လည်းကျေးဇူးအများကြီးတင်ပါတယ်ဆိုတော့ဒီနေ့အဓိကပြောချင်တဲ့အကြောင်းအရာက scholarship နဲ့ပတ်သက်တဲ့ propaganda လို့ပြောအောင်မလားဗျာဝါဒဖြန့်တာမျိုးတွေပေါ့เนาะကျွန်တော် page ထောင်းတယ် page ထောင်းချင်းမှာတော့ဟို comment တွေဒီ comment တွေမှာတခါတလေပြောခံရတာမျိုးရှိတယ်ပေါ့เนาะဒီ scholarship ကိုအရင်ခံပြီးတော့ဒီ page ကိုလုတ်တယ်နာမည်ကြည့်အောင်လုတ်တယ်ပါညာလူတိုင်းသိနေတဲ့အကြောင်းအရာတွေပါညာဆိုပြီးတော့ပေါ့အဲ့လိုအပြောခံရလေးရှိတယ်ပေါ့เนาะဒါပေမဲ့အဲကျွန်တော်ကလုတ်လို့ဟိုဘယ်လိုပြောမလဲဗျာမြန်မာစကားပုံရှိတယ်ဘယ်လိုလဲပင်လယ်ရေတယောက်တည်းတောက်လို့မကုန်ဆိုတာပဲသိလားကျွန်တော်ပြောလိုက်မှတိသွားတဲ့သူလည်းရှိတယ်ကျွန်တော်ပြောချင်တာကျွန်တော်ရှင်းပြမှတိသွားတဲ့သူလည်းရှိတယ်တခြားသူတွေ share တယ်ကျွန်တော်တို့ Facebook တို့ YouTube တို့စတယ်ကျွန်တော်တို့ information တွေ share တဲ့အရာတွေအကုန်လုံးကလူတိုင်းစီကိုရောက်ချင်မှရောက်တာဗျာသိလားဟိုပုံမလင်းလင်းပြောမယ်ဆိုရင်ဗျာဟိုဘယ်လိုပြောမလဲကျွန်တော်တို့ Photoshop ကြောင့်လေ့လာမယ်ဆိုလို့ရှင်လေYouTube မှာ Photoshop နဲ့ပတ်သက်တဲ့ channel တွေပျောက်တော့ပြတည်လားကြိုက်တဲ့နေရာမှာကြိုက်တယ်လို့လေ့လာလို့ရတယ် channel တစ်ခုတည်းလေ့လာမလား channel တိုင်းမှာလေ့လာမလားကျွန်တော်လေ့လာလို့ရတယ်ဆိုတော့ကျွန်တော်ပြောချင်တာလည်းဒီလိုပဲပေါ့နော်ကျွန်တော်ရဲ့ channel ကနေကျွန်တော်ရဲ့ channel အကြောင်းမလို့သိတယ်ဆိုတဲ့သူလည်းရှိတယ်ကျွန်တော် share လိုက်တဲ့အတွက်ကြောင့်မလို့သိသွားတဲ့သူတယောက်ဖြစ်ဖြစ်နှစ်ယောက်ဖြစ်ဖြစ်သိချာတာတော့တယောက်နှစ်ယောက်မကောက်ပေါ့နော်ဒါပေမဲ့အဲ့ဒီထက်များတဲ့သူလည်းရှိတယ်ဆိုတော့ဒါကျွန်တော်ဒါလောလောဆယ်အခြေအနေရပါတော့လောလောဆယ်အခြေအနေရဆိုတော့အဲ့ကျွန်တော်နောက်ပိုင်းကျလို့ရှိရင် scholarship အကြောင်းအရာတစ်ခုတည်းမဟုတ်ဘဲနဲ့ education အကြောင်းအရာတစ်ခုတည်းမဟုတ်ဘဲနဲ့တခြားသောကျွန်တော်ကျွမ်းကျင်ရာတပုံနဲ့ပတ်သက်တာပြီးလို့ရှိရင်တခြင်းနဲ့ပတ်သက်တာပြီးရင်ကျွန်တော်ဘောလုံးနော်ဘောလုံးနဲ့ပတ်သက်တာကျွန်တော် menu fan ဆိုတော့ဗျာဆိုတော့အဲ့လိုမျိုးပေါ့ဆိုတော့အကြောင်းအရာတွေအကုန်လုံးကျွန်တော်ရဲ့ daily life diary ဆိုတဲ့အတိုင်းပဲကျွန်တော်ရဲ့ diary စာအုပ်တအုပ်လိုပဲ diary စာအုပ်ထဲမှာရေးသလိုပဲကျွန်တော်အကြောင်းအရာအကုန်အစုံလုံးကို entertainment ပဲဖြစ်ဖြစ် knowledge ပိုင်းနဲ့ပဲဖြစ်ဖြစ်ကျွန်တော်အကုန်လုံးတင်ပြသွားပါမယ်ခင်ဗျာဆိုတော့ဒီနေ့အကြောင်းအရာလေးကိုကျွန်တော်စာလိုက်ကြရအောင်ခင်ဗျာဒီနေ့ဗီဒီယိုရိုက်ဖြစ်တဲ့အကြောင်းအရာကကျွန်တော်ကိုဒီ page မှာလာမေးတဲ့မေးခွန်းတချို့ပေါ့နော်ဒီတိုင်း scholarship နဲ့ပတ်သက်ပြီး delivery ဟုတ်လားဒီလိုပြောကြတယ်ဟုတ်လားဆိုတဲ့မေးခွန်းတွေအတွက်ပါဆိုတော့ကျွန်တော်ဟိုအကုန်လုံးကိုတော့ကျွန်တော်ဘယ်သူ့ကိုမှပြန်ပြီးတော့ဒါတိုက်ခိုက်တာလည်းမဟုတ်ဘူးပြန်ပြီးတော့ရှုံချတာမျိုးလည်းမဟုတ်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်တိထားတင်တယ်ဆိုတာလေးတွေကျွန်တော်ပြောပြရုံပါဆိုတော့ကျွန်တော်လည်း scholarship မလျှောက်ခင်တုန်းကဒီလိုမျိုးတွေကြားခဲ့ဘူးတယ်ဒီ scholarship ကဒီလိုတွေပေးတာတော့မလျှောက်နဲ့ဒီ scholarship ကဘလို့လူကြည့်ပြီးတော့မှပေးတာဆိုတာမျိုးတွေပေါ့နော်ဆိုတော့ဒီနေ့လာမေးတဲ့မေးခွန်းဆိုလို့ရှိရင်ကျန် scholarship ကအသက်24 25ကျော်သွားပြီဆိုလို့ရှိရင်မရွေးခံရတော့ဘူးရွေးခံရဘူးဆိုတာလုံးဝနည်းသွားပြီဆိုတာမျိုးပေါ့နော်အဲ့ဒါဟုတ်လားတဲ့လာမေးတယ်ပေါ့ဆိုတော့ကျွန်တော်ဒီ time stream ကိုရှောက်ဖို့ motivation ရတယ်ဆိုတာကဘာတူကြောင့်လဲဆိုလို့ရှိရင်အသက်30ပြည့်ခါနီးမှ chance stream ကိုရှောက်ပြီးတော့ chance stream ရသွားတဲ့ကျွန်တော်ရဲ့ဆရာတယောက်ပေါ့နော်ဆရာတယောက်အကူတယောက်သူ့အကြောင်းမလို့ကျွန်တော်ရှောက်တော့ပါဆိုတော့သူတယောက်တည်းနေလည်းမဟုတ်ဘူးကျန်တဲ့ organization တွေကသတ်မှတ်ထားတယ်အသက် 18 ကနေ30အတွင်းဘယ်သူမဆိုကျွန်တော်ဒီ scholarship ကိုရှောက်လို့ရတယ်ဆိုလို့ရှိရင်တေချာပေါ့30မပြည့်မရှင်ရှောက်လို့ရပါတယ်ဆိုတော့25ကျော်သွားလို့အခွင့်အရေးနေသွားတာဘာညာဆိုတာမျိုးမရှိပါဘူးဆိုတော့တို့အဓိကကြည့်တာတို့ရဲ့ application ကိုပဲเนาะကိုရှောက်တဲ့သူရဲ့ application ကိုပဲကြည့်ပါတယ်နောက်ထပ်တစ်ခုပြပြီးလို့ရှင်ဒါတော့ chance stream နဲ့ပတ်သက်တာပေါ့ chance stream နဲ့ပတ်သက်တာက chance stream ကသူနဲ့ဘယ်လိုပြောမလဲ partnership ပေါ့เนาะအဲ့လိုလောက်ထားတယ် partnership တော့မဟုတ်ဒီလိုမျိုးအခြေအဆက်ရှိတဲ့ဥပမာပွင့်ပွင့်လင်းလင်းပြောမယ်ဆိုလို့ရှင်မဲဆောက်ကမဲမဟော်တို့ပြန်မန္တလေးဖောင်တော်ဦးတို့မန္တလေးကဖောင်တော်ဦးကျောင်းလေအဲအဲ့ဒီလိုကျောင်းတို့အဲ့လိုမျိုးအခြေအဆက်ရှိတဲ့ organization တွေကနေထွက်တဲ့ကျောင်းသားတွေကိုပဲပေးတာလားဆိုကျွန်တော်လေ့လာမိသလားတော့သူတို့ပုံစံအဲ့လိုမျိုးပေးတာမျိုးမဟုတ်ပါဘူးအဓိကလျှောက်တဲ့သူအနေနဲ့ applicants အနေနဲ့ကကိုယ့်နိုင်ငံခြားသွားချင်လို့ scholarship လျှောက်တာမဟုတ်ဘဲနဲ့ကို့မှာ objective ရှိရမယ် dream ရှိရမယ်ပြီးလို့ရှိရင် plan ရှိရမယ်ဆိုတော့ scholarship လျှောက်တယ်ဆိုတဲ့အခါမှာအဲ့လိုမျိုးတွေနဲ့ကျွန်တော်ကတော့ရှောက်စီချင်တယ်ပေါ့နော်
ဆိုတော့သူတို့အနေနဲ့က application ကိုပဲကြည့်ပြီးတော့တိတ်ချအဓိကရွေးပါတယ်ဆိုတော့ဘယ်လူမို့လို့ဘသူသားသမီးမို့လို့ဘယ်အဖွဲ့အစည်းကမို့လို့ဆိုတာမျိုးကြည့်တာမျိုးမရှိပါဘူးခင်ဗျပြီးတော့ဒီ2021 Child Stream Batch မှာကြတော့ဒီ Mentally ဖောင်တော်ဦးကနေပြီးတော့ကျောင်းသား3ယောက်ပါတယ်ဗောနော်ကျွန်တော်ရေပြီးလို့ရှိရင်ကျွန်တော်တငယ်ချင်း2ယောက်ရေပါတယ်သူတို့အဲ့လိုမျိုးပြောကြတယ် Child Stream ကမို့လို့လားမင်းမဟုတ်ကမို့လို့အဲ့ဒီကမဟုတ်လို့ရှိရင် Child Stream ကမပေးဘူးလားဆိုတာမျိုးတကယ်တမ်း2022ကျောင်းသားအရွေးခံရတဲ့သူကြည့်လိုက်တော့ဖောင်တော်ကတယောက်မှအရွေးမခံရပါဘူးတယောက်မှပါလည်းမပါပါဘူးเนาะဆိုတော့ကျွန်တော်ပြောချင်တာက scholarship ရှောက်ပြီဆိုလို့ရှိရင်ဘေးစကားတွေကိုနားမထောင်ပါနဲ့အကယ်၍ကိုကသိချင်တဲ့ scholarship နဲ့ပတ်သက်ပြီးသိချင်တယ်ဆိုလို့ရှိရင် scholarship ရရှိထားတဲ့ winner တွေကိုသွားမေးပါဒီနေ့ clip မှာက scholarship နဲ့ပတ်သက်ပြီး winners တွေကနေပြီးတော့ webinar တွေ share ပေးနေတာလေနေတော့မဟုတ်ဗျာပြောက်တော့ဟိုနေ့ဟိုနေ့ဒီနေ့ရက်တီတောင်ကက်နေသေးရက်တီတော့တချို့ဆိုရက်တီတောင်ထက်နေသေးတယ်ဗျာကျွန်တော်တော့မှခဏနေနောက်တဲ့ organization တခုနဲ့တော့ပြီး share ပေးရမှာရှိသေးတယ်ဗောနော်ဆိုတော့အဲ့လိုမျိုးတွေကိုနားထောင်ပါလိုက်ပြီးတော့မသိရင်မေးပါ scholarship တောင်မလျှောက်ဘူးတဲ့သူတွေစီကနေပြီးတော့သွားနားထောင်တော့ဘာထူးမှာလဲဗျာဟုတ်လားတချို့ပြောတာတွေကြတော့လဲသူတို့ကိုယ်တိုင်လျှောက်တယ်လျှောက်ပြီးတော့အရွေးမခံရလို့ပြောတာဗောနော်အရွေးမခံရလို့သူကရှက်သွားပြီးတော့အော်သူမှားတာမဟုတ်ဘူး this organization ကဘက်လိုက်လို့ဘာဖြစ်လို့ဆိုတာမျိုးရှောက်ပြောတာမျိုးတွေရှိတတ်တယ်ဆိုတော့ကျွန်တော်အဓိကပြောချင်တာကရှောက်တာရှောက်ပါ scholarship ကိုဟို criteria ကိုတိကျဖက် scholarship သူများတွေကဒီလိုပြောလိုက်ဒီလိုဆိုရင်ရတယ်ဒီလိုဆိုရင်ရတယ်ဆိုတိုင်းအဲ့လိုရှောက်တာမျိုးမဟုတ်ဘဲနဲ့ကိုကတိကျအဲ့ဒီ scholarship ရပြီဆို organization ရဲ့ website ကိုတိကျဝင်ကြည့် scholarship အကြောင်းကိုတိကျလေ့လာပြီးတော့လိုက်ဖက်ပြီးလိုက်လျှောက်မယ်ဆိုလို့ရှင်ဒါအာကိုကအရေးချင်းတကယ်ရှိတယ်ကိုမှ potential တကယ်ရှိတယ်တို့သဘောကျတယ်ဆိုလို့ရှင်ဘာမှပါစရာအကြောင်းရှိလို့လဲဟုတ်တယ်မလားကိုကတို့ရဲ့ funding ကိုတွားပြီးတော့တောင်းယူရတာလေဆိုတော့မပါခဲ့ဘူးဆိုရင်တော့ကျွန်တော်တို့ဘာတက်နိုင်မှာမဟုတ်လို့လဲဟုတ်တယ်မလားတို့ကိုအပြစ်ထိုင်ပြောနေမယ်ဆိုနောက်တစ်နှစ်ထပ်ပြီးတော့ try နာပို့ပြီးတော့မကောင်းဘူးလားဗျာဆိုတော့ကျွန်တော်ပြောချင်တာကဒါပါပဲဆိုတော့ဘာမှ true တော့မရှိဘူးเนาะဒါပေမဲ့ဒီ scholarship နဲ့ပတ်သက်ပြီး propaganda တွေကိုနားမယောင်မိစေဖို့နာမထောင်မိစေဖို့ကျွန်တော်ပြောချင်တာပါဆိုတော့ကျွန်တော်အနေနဲ့ website တွေဝင်ကြည့်လို့ရမယ် website တွေဝင်ကြည့်လို့ရတယ်ဆိုလို့ကျွန်တော်ပြောဦးမယ်ဗျာscholarship ရှောက်မဲ့သူတယောက်အနေနဲ့ scholarship ကိုရရှိဖို့ကြီးရွယ်ထားတဲ့သူတယောက်အနေနဲ့ကိုရှောက်မဲ့ scholarship ရဲ့ website ကိုတော့ဝင်မကြည့်ဖို့ဘူးဝင်မကြည့်တတ်ဘူးဆိုလို့ရှင် email လည်းကောင်းကောင်းမတုတ်တန့်ဘူးဆိုလို့ရှင်တော့ကျွန်တော်ပြောချင်တာကနောက်ထပ်တစ်နှစ်လောက်ထပ်ပြီးတော့လေ့လာပါwebsite ကိုဘယ်လိုဝင်ကြည့်ရမလဲ scholarship အကြောင်းဘယ်လိုလေ့လာရမလဲ email ဘယ်လိုကောင်းကောင်းသုံးရမလဲဆိုတာကိုကျွန်တော်လေ့လာပါလေ့လာပြီးလို့ရှိရင်တော့ရှောက်ဖို့အတွက် ready ဖြစ်ပြီလို့ကို confident ရှိလာပြီဆိုရင်တော့ရှောက်လိုက်ပါနောက်ဆုံးအနေနဲ့ကျွန်တော်ရဲ့ channel ကနေပြီးတော့ကျွန်တော်ရဲ့ daily life photography နဲ့ပတ်သက်ပြီးတော့ sharing တွေစားတယ်ပေါ့နော်ကျွန်တော်တည်တဲ့မြတ်တက်ကြွန်တဲ့မြတ်တွေကိုကျွန်တော် sharing လုပ်ပေးသွားအောင်ပါပါဆိုတော့အဲ့ဒါအတွက်လည်းကျွန်တော်ကိုစောင့်မျှော်ပေးကြပါအောင်ခင်ဗျာအကယ်၍မိတ်ဆွေအနေနဲ့ scholarship နဲ့ပတ်သက်ပြီးပဲဖြစ်ဖြစ် Child Stream တခုတည်းမှာမဟုတ်ပါဘူး။ကျန်တဲ့ best scholarship နဲ့ဖြစ်ဖြစ်ပေါ့နော်။ကျွန်တော်ကိုလာပြီးတော့တိုင်ပင်ခြင်းနဲ့ဆွေးနွေးခြင်းနဲ့ဆိုလို့ရှိရင်လည်းကျွန်တော်ကိုအချိန်မြေး page messenger ကနေပြီးဆက်သွယ်လို့ရပါတယ်ခင်ဗျ။ကျွန်တော်လည်းဒီမှာညာပုံမှန်အားဖြင့်ကဒီစာနဲ့လုပ်နေရတာ၊တွေအပြင်ရောက်နေတာအများတက်တာအတွက်ကျွန်တော်အချိန်ရရင်အချိန်ရရင်အချိန်ရတယ်လို့ကျွန်တော်စာပြန်ပေးပါမယ်။ဆိုတော့အကယ်၍ချက်ချင်းစာမပြန်နိုင်တာမျိုးဆိုလို့ရှိရင်လည်းကျွန်တော်နားလည်းပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ။ဆိုတော့အားလုံးပဲနောက်ဗီဒီယိုမှာတွေ့ကြမယ်ခင်ဗျာ။